Bono, Yogi Dodi, the Sago Uzama Bivene, Tayago Uza Baby, Jesu Shen Lucianego Meta Budajin, Miatam Pi Wijin, Pesa Canadian, Saint Yanya Moody, Pubi Pitet, where the deeper Tandia Laka and Davi Swamia Lukan don't know Munai Babi. တတိပဋ္ဌာန်တရားလက်ခံထားပြီးဆွမ်းမြလူကံ၃ Sarani Yamale de Abayame, a DDPD Kaidi Taidi, Tamzana Kari Hodi, Sabwe Taupe, Kevwe Lepwe Dugu, Sare Taude Kere Lede Chimale, Yumna Madaba Chamapovi, Eri Yogi Nanigu Tadika Biro, E Tadipae, Tamari Mekendoma. Tambazin, so we yam by in Pinyamek and the bar. Tadina Tambazin Shelayin, making our female daughter. The other man was too man. Tadipa ma. Tadishi Dwashi Madale. Chanari got like Baru Yare. Long Yamaro Pinyashi Dwane. တတိပညာဆုံးသွားကြတာလည်းလာမပေါ်အခုတော့ဆုံးစားတဲ့အချိန်ခါမျိုးမှာတော့တတိပဋ္ဌာနဘာဝနာဆိုတဲ့အနိစ္စဒုက္ခအနတ္တအပြည့်မမြင်ရင်တော့မှလည်းတတိပဋ္ဌာန်ဆိုတဲ့ပိုစေယုံနံပြစ္ဆုတ်ပံတဲ့တဲ့သိသွားဖို့လိုအပ်ပါတယ်ဒါကိုလို့ပရိစ္ဆေသမုပ္ပန်နဲ့ဟာပြမယ်ဆိုရင် တိကွယ်ထဲမှာရှိတဲ့ဝိဇ္ဇာသင်္ခါရတို့သည်လွန်လေပြီးသောတိခါလာကဖြစ်ခဲ့ကြတာမှန်တယ်သို့သောပြစ္ဆုတ်ပံရဲ့အကြောင်းတရားတွေထဲမှာလည်းတဏှာဥပါဒံကံတက်တဲ့မဟုတ်ဘူးအချင်းရာနဲ့တွေ့ရင်ပြစ္ဆုတ်ပံကြောင်းချင်းရာ၅ပါးထဲမှာအခုပြစ္ဆုတ်ပံပေါ်မဲ့အဝိဇ္ဇာသင်္ခါရလည်းပြန်ပါနေတယ် အဲ့ဒါကြောင့်လို့အတိတ်အဝိဇ္ဇာသင်္ခါရမျိုးလဲပြစ္ဆုတ်ပံမှာဖြစ်နေတယ်အတိတ်ကိုပြန်ပြောင်းပြီးသုံးသပ်ကြည့်ပြီးပြစ္ဆုတ်ပံဓမ္မနဲ့ဟာကြည့်မယ်ဆိုရင်လို့ပရိစ္ဆေသမုပ္ပါအင်္ဂါတွေတဲ့ကနံပါတ်1မူလနှစ်ဖြာအတွဲကိုတွေ့ကြည့်ရအောင်မူလနှစ်ဖြာဆိုတာအဝိဇ္ဇာနဲ့တဏှာပဲအခုယောဂီတို့သည်လို့ ခင်းလေးခတ်ခြင်းတဲ့စိတ်မသိရင်အဝိဇ္ဇာမူလပေါ်သွားပြီခင်းခတ်ခြင်းနာကိုယ်တိုင်ကိုကတဏှာမူလဖြစ်နေတယ်အဲ့ဒီတော့လို့ခင်းလေးခတ်ခြင်းတဲ့စိတ်ကဒါတာတဏှာခင်းကိုကြိုက်တဲ့တဏှာအဲ့ဒီတဏှာလည်းမူလတစ်ပြားပဲအဲ့ဒီတဏှာကိန်းတဲ့စိတ်ကိုမသိတာဟာ အဝိဇ္ဇာဆိုတဲ့မူလတရားပေါ်လာတာပဲဒါကြောင့်ခင်းခတ်ခြင်းနဲ့ယုံနံကိုမသိတာအဝိဇ္ဇာခင်းခတ်ခြင်းတာကတဏှာဆိုတဲ့နံတရားပါပဲအဲဒါကြောင့်ခင်းခတ်ခြင်းနဲ့စိတ်သည်သူကိုယ်တိုင်တဏှာမူလဖြစ်နေပြီးတော့အဲဒါကိုမသိတာကအဝိဇ္ဇာမူလဖြစ်နေတဲ့အတွက် မရှိပဲမမှတ်ပဲနဲ့ခင်ခတ်လိုက်ရင်မူလနှစ်ဖြာရင်နဲ့ကိန်းသွားတယ်ရင်နှွေးတို့ဟင်းကျူတို့တောက်ချင်တဲ့စိတ်ကလေးအဲ့ဒါတဏှာမူလပါပဲအဲ့ဒီစိတ်ကသုံးွက်ထဲမှာလို့ခေါင်းဆောင်ဖြစ်တဲ့တဏှာဆိုတဲ့စိတ်ကလေးရင်နဲ့ပေါ်တာပါပဲအဲ့ဒါကိုလို့တို့တော်ကောင်းတို့ကရင်နှွေးတောက်ချင်တဲ့စိတ်ကလေးလို့မှမသိလိုက်ရင် ဟင်းကျူတောက်ခြင်းတဲ့စိတ်ကလေးလို့မှမသိလိုက်ရင်အဝိဇ္ဇာပေါ်သွားပါတယ်ဒါကြောင့်ဗာလိပဲတွုတ်လိုက်ထိလိုက်ရုပ်နာမ်ပေါ်တာကိုမသိရင်မသိတာကအဝိဇ္ဇာပါ
အဲ့ဒီမှာလူကျင်တာကတဏှာပါမှာဆိုတော့လူကျင်မှုကူးဆောင်ပြီးဖြစ်တာဒီအဝိဇ္ဇာမပါဘဲဖြစ်လို့မရလို့တို့တော်ကောင်းနေလို့မရှုမမှန်တတိမကပဲနဲ့သုံးဆောင်နေရင်သမင်းသွားတဲ့ဝိုင်းမှာမူလနှပြာတွေဖြစ်နေပါလိမ့်မယ်အဲ့ဒီမူလနှပြာတွေကကိလေသာတရားတွေပဲဖြစ်တယ်အဲ့ဒီမူလနှပြာဒီပင်လင်ကိလေသာဝတ်ထဲမှာပါနေပါတယ်အဲ့ဒီမူလနှစ်ဖြာဒီပဲလင်အာတဝတရားတွေဖြစ်တယ်ဩဃတရားတွေယောဂတရားတွေအာကုသူတရားတွေဖြစ်တယ်လို့သို့တော်ကောင်းတွေနားလည်ပြီးထားပါအဲ့ဒီလိုမူလနှစ်ဖြာဖြစ်လာရင်တော့သို့တော်ကောင်းတွေလို့အဲ့ဒီအဝိဇ္ဇာမသိမှုကြောင့်တဏှာလူခြင်းမှုဆိုတဲ့လောဘလေးကိန်းသွားတာဟာသမုဒိယသစ္စာပဲကွယ်။နောင်ကျူးပြီးမှဒုက္ခသစ္စာပဲဆိုတော့မူလနှစ်ဖြာကိန်းရင်တော့သစ္စာနှစ်ခုလည်းပြီ။လက်ရှိပေါ်တဲ့ယုံနံခန္ဓာကလည်းဖြစ်ပြဒုက္ခသစ္စာ။အဲ့ဒီမှာကိုယ်ကမရှုမမှတ်တတိမကတ်တော့မသိတာကဝိဇ္ဇာ။ဆွန်တမင်းဟင်းလေးတွေကိုလိုချင်နေတာကတဏ္ဍာ။ရင်နဲ့မူလနှစ်ဖြာကိန်းပြီမူလနှစ်ဖြာကိုယ်တိုင်ကသမုဒိယသစ္စာလက်ရှိခန္ဓာဒုက္ခသစ္စာနှစ်ကွယ်ရင်နဲ့ကိန်းတဲ့မူလနှစ်ဖြာဝိဇ္ဇာတဏှာကသမုဒိယသစ္စာဆိုတော့တော်ကောင်းတို့နှစ်သွဲလဲပြီလို့မရှုမမှတ်လိုက်တဲ့အတွက်မူလနှစ်ဖြာအသွဲနဲ့သစ္စာနှစ်ခုအသွဲဟာတော်ကောင်းတို့ရဲ့တန်တန်မှာပဲလဲနေပါပြီเออအလွာကတော့ပစ္စုပန်တဲ့တဲ့မှာမိမိခန္ဓာအာယုန် द्वार တိုက်တိုင်ပေါ်တဲ့သောသောကဟင်းခတ်ခြင်းတဲ့ခန္ဓာလေးကအဘိဓမ္မာသဘောအရ၅ပါးတပေါင်းနဲ့ဖြစ်ပြီးတပေါင်းနဲ့ပြတ်လို့အဲ့ဒါပစ္စုပန်အကျိုးတလွာပါပဲအဲ့ဒီမှာမူလနှစ်ဖြာသမှုရတ္တဇာထကိန်းတာကပစ္စုပန်အကျောင်းတလွာပါเออปิสุภันอจุตละขันธาย่าราติอฏิอวิสสาติงคาระผิดเขปีโดลนลีปีโดกาละกะอจองตละจอกอกุขันธา5บาเมียนไนจาไรผิดนี่เดอจุตละยะอริจาเรมามะชุมะมัดมะติไลลุตติมะกัดลุหิขัดจินเนสิกกะลิมะติราอวิสสาขัดจินเนสิกกะตะนามูลนะภยาเกยนอသမုဒိယသစ္စာထိုက်သွားတာကပစ္စုပန်မှာအကြောင်းတလွာကံနေမြောက်ပြီအဲ့ဒီကံပစ္စုပန်မြောက်လို့နောင်အနာကခန္ဓာရမှာကနောင်အနာကအတွက်အကျိုးတလွာဖြစ်တဲ့အတွက်သူတော်ကောင်းမရှိမမှတ်ပဲစားရင်ဖြင့်လေးခုလွာစတ်တာစတ်ပြီးအတိတ်လွာနဲ့ပစ္စုပန်ခန္ဓာလွာကစတ်ခဲ့ပြီးပြီပစ္စုပန်မှာပေါ်တဲ့အင်္ဂါ၅ပါးနဲ့ပြစ္ဆုတ်ပံမှာပေါ်တဲ့ယင်တဲ့ကအင်ခတ်ခြင်းနဲ့စိတ်တဏှာဥပါဒံကံမြောက်သွားတဲ့တဏှာဥပါဒံကံနေစက်နေပြီပဲဆိုတော့ပြစ္ဆုတ်ပံရဲ့အကျိုးတလွာနဲ့အကြောင်းတလွာစက်ပြီးအကျိုးလွာတဲ့ကအကြောင်းလွာထပ်မံပေါ်ပွားနေပြီဒါမင်းယောဂီသည်လို့မရှိမမှတ်တတိမကပ်ပဲသတိပဋ္ဌာန်တရားလက်လွတ်ပြီးသုံးဆောင်နေရင်ဖြင့်မူလနှစ်ဖြာအသွဲလဲလည်နေပါလေသစ္စာနှစ်ခုအသွဲလဲလည်နေပါလေလေးခုအလွာအလွယ်လဲအေးဒီအလွာလဲအသွဲလဲလည်နေတယ်ကွယ်အင်္ဂါ7ပါးကတော့ဒုတ်တော်ကောင်းနေအတိတ်ကဖြစ်ခဲ့တဲ့နှစ်ပါးကပြစ္ဆုတ်ပံတော်မှာအတိတ်တရားမျိုးတွေအတိတ်ချက်ချွတ်လာဖြစ်နေပါတယ်ဆိုမှတော့အတိတ်ဝိဇ္ဇာသင်္ခါရတလွာဖြစ်ခဲ့ပြီးပြီမြေသောပံမှာမျက်စိလေးနဲ့ဟင်းစင်လေးနဲ့တိုက်ရင်မြင်စိတ်မြင်ခန္ဓာ၅ပါးမျက်လုံးမှာပေါ်တယ်အဲ့ဒါကိုမသိတော့ဒုတော်ကောင်းလေးလို့ဝင်းထဲမှာတဏှာဥပါဒံကံနေဆက်ပေါ်အဲ့ဒါကိုဒုတော်ကောင်းတို့ကအချင်းရနဲ့တွေ့ရင်တော့မျက်လုံးမှာပြစ္ဆုတ်ပံကျိုးချင်းရ၅ပါးဝင်းထဲမှာပြစ္ဆုတ်ပံကျောင်းချင်းရ၅ပါးအဲ့ဒါကိုလို့ဒုတော်ကောင်းတို့အင်္ဂါနဲ့ပြောရင်တော့အင်္ဂါ၈ပါးလေတာပေါ့အဲ့ဒါကိုအချင်းရနဲ့တွေ့ကြည့်လိုက်ရင်တော့သူတော်ကောင်းတို့ရေပြစ္ဆုတ်ပံမှာ
ဟင်းသမီးနေကိုမြင်တော့မျက်လုံးမှာအချင်းရ၅ပါးမရှိတတ်တော့ဝင်ထဲမှာတဏှာဥပါဒံကံဝိဇ္ဇာသင်္ခါရအချင်းရ၅ပါးပစ္စုပန်ကျိုးချင်းရ၅ပါးနဲ့ပစ္စုပန်ကြောင်းချင်းရ၅ပါး10ပါး10ပါးမှာခန္ဓာပေါ်ပြီဆိုရင်အေးဂုံနဲ့တရဟရတော့ခန္ဓာကဒရက်ဇာတိဇရာမရဏကဂုံဆိုတော့သင်္ကာဆုံးအောင်ထည့်လိုက်ပါလို့ပြစ္ဆုတ်ပံမှာလဲအချင်းရနဲ့ကြည့်ရင်10ပါးလဲသလိုဂုံနဲ့တရဟတ်မယ်ဆိုရင်လဲချဲ့ယူရင်12ပါးပုံမှန်ဓမ္မအတိုင်းယူမယ်ဆိုရင်10ပါးတလာယတနာကစွတ်မယ်ဆိုရင်6ပါးအစက်ကိုသာပြောမယ်ဆိုရင်တော့ဝေဒနာနဲ့တဏှာစက်တာ2ပါးဒါကြောင့်ဒုထရောကောင်းများဆုံးစာရင်လည်းပြိဿတမုပ္ပအတွေ့ရည်လဲနေတယ်အေးအဲ့ဒီလိုလွဲနေတဲ့အင်္ဂါ12ပါးကိုခြေခံထားပြီးကြံတွေ့ရည်လိုက်ခါရတာဆိုတော့ကွယ်လို့ဒုဒ္ဓရောကောင်းနေကံလို့ဝတ်နဲ့ကြည့်လိုက်ပြန်တော့လဲအေးဝိဇ္ဇာသင်္ခါရနဲ့တိုက်မယ်ဆိုရင်တော့သင်္ခါချင်းနဲ့စိတ်ကလေးမသိတာဝိဇ္ဇာခတ်လိုက်လို့ကံမြောက်သွားတော့ကံသင်္ခါရအဝိဇ္ဇာပစ္စယသင်္ခါရခัจင်းနဲ့စိတ်မသိတဲ့ဝိဇ္ဇာကပစ္စုပ္ပန်မှာဖြစ်တဲ့ကိလေသာဝုကံမြောက်သွားတာကပစ္စုပ္ပန်မှာဖြစ်တဲ့ကံမဝုလက်ရှိခန္ဓာကဝိပါကဝုဝိပါကဝုတဲ့ကအဝိဇ္ဇာပေါက်ပွားတာကကိလေသာဝုကံနေပေါက်ပွားလာတာကကံမဝုနောင်ကျူးပြီးခန္ဓာရမဲ့ဇာတိဇရာမရဏတွေကလည်းဝိပါကဝုဆိုတော့ပစ္စုပန်ဝိပါကဝုမျက်လုံးပေါက်ကလှဲလိုက်တာမနောပေါက်မှာကိလေသာဝုနဲ့ကမ္မဝု။နောက်ကျုပ်ပြီးတန္တရာမှာခန္ဓာဝိပါကဝုရမယ်ဆိုတော့ဒီဝိပါကကောကလှဲလိုက်တာဝတ်သုံးဝလည်သွားပြီ။တို့တူပဲနောက်ပေါက်ကလည်းတို့တူပဲလို့ဇွန်းတံပကန္တန်လေးချဖြစ်ပြရှုနော်။ရှုရင်ရှုမရှုရင်ကြားတဲ့ခန္ဓာ၅ပါးကသစ္စာနဲ့ပြောတော့ဒုက္ခသစ္စာဝုန်နဲ့ပြောတော့နာမဝိပါကဝဝิญဉေဏယုသလယနာဖာတဝိဒနာဝိပါကဝမရှုလိုက်တော့ဝင်းထဲမှာတဏှာဥပါဒံကံသုံးွက်တန်းသွားတာကိလေသာဝုန်နဲ့ကမ္မဝုနောနာကအကျုပ်ပြီးခန္ဓာဝိပါကဝဆိုတော့မြင်လိုက်တာနဲ့ဝုတ်လေတယ်ကြားလိုက်တာနဲ့ဝုတ်လေတယ်နာလိုက်တာနဲ့ဝုတ်လေတယ်စားလိုက်လို့ရတာလေးပေါ်တာနဲ့ဝုတ်ကလေးလေသွားတွေ့ဒီတာနဲ့ဝတ်တွေလဲသွားပြီဆိုတော့ဝတ်ထီးဟူသောဓမ္မတွေလဲနေတယ်ဆိုရင်ပြန်သန္တရာမှာဥဒီတွေတို့ထပ်ပြီဒါကြောင့်ပြိဿသမုပ္ပါဒ်တရားတော်တွေဟာရှစ်ွယ်လုံးဒီလို့စဝိုင်းတွေကတာရကကုတန္တံဖြစ်နေတာကတဘာဝစဝိုင်းတွေကတာရကကုတန္တံဖြစ်နေတာတဘာဝဆိုတော့အဲ့ဒီတဘာဝဓမ္မကိုတာမြင်ညလက္ခဏာနဲ့တို့ကကြည့်လိုက်တော့ကုတန္တံပုတဲ့ပြိဿတမုပ္ပတ်တဘာဝဓမ္မတွေကခန္ဓာသူတို့ရဲ့တာမြင်ညလက္ခဏာနိစ္စဒုက္ခအနတ္တကဒုက္ခသစ္စာတဘာဝကြာကြာသစ္စာဆိုင်အောင်သိလိုက်တဲ့ဉာဏ်ကမဂ္ဂသစ္စာဂိမ်းသွားတဲ့အတွက်ကုတန္တံပေါ်သည်ဓမ္မတွေသည်လို့သမေညာလက္ခဏာအိဋ္ဆာရဲတက်ဆင်းကြရတာဖြစ်တာကြောင့်ဒုယောဂီတွေလို့အာဟာရ၃ဆောင်နေဆိုတာတရားရှုမှတ်နေတာပဲလို့ကိုကိုကိုရှုမှတ်တော့အဲ့လိုတို့ကြိုးစားကြရအောင်ဒါကြောင့်သမင်းစားနေတဲ့အခါအာဟာရ၃ဆောင်နေတဲ့အခါသမင်းဟင်းနေချီတွေလက်တွေဇွန်းနေပကံနေဆိုတဲ့ပညာပေါ်တောင်းမတင်မဲနဲ့အနေဆုံးစင်တော်ကုတန္တံပေါ်တဲ့စိတ်ကလေးကိုသိပြီးသမင်းခတ်ခြင်းတဲ့စိတ်ကလေးခင်းခတ်ခြင်းတဲ့စိတ်ကလေးဝါခြင်းတဲ့စိတ်ကလေးစားခြင်းတဲ့စိတ်ကလေးရင်းလေးတောက်ခြင်းတဲ့စိတ်ကလေးဟင်းကျူတောက်ခြင်းတဲ့စိတ်ကလေးလက်ဒီဇွန်ခင်းလေးတွေမှာသမင်းလုံးပြည်နေမှန်းသိတဲ့စိတ်ကလေးသူ့ကိုခရင်လေးနဲ့ပြီးဖယ်ချခြင်းတဲ့စိတ်ကလေးမျိုးချခြင်းနဲ့စိတ်မျိုးချမှန်းသိတဲ့စိတ်ကလေးတွေစိတ်ပြောင်းနေတာခန္ဓာပြောင်းနေတာပဲ
ဒီစိတ်ခိုင်လို့ရုပ်လုံလုံနေတာရုပ်ထဲတန်တန်ပေါင်းစုကြီးပြညတ်ကြီးပေါ်မှာတောင်းတမနေနဲ့အကြောင်းစိတ်ခန္ဓာတွေကိုတို့ကတော့ကောင်းနေသုံးသပ်ပြီးကြည့်ရင်အကြောင်းသတ်တဲ့သီလသစ္စာတန်နေတိတာသီလကိုလက်တွေ့ကြာကြာဆောက်တည်နေရာရောက်ပြီဒါကြောင့်တို့ကတော့ကောင်းနေလို့ကိုယ်တန်တာမှာရှစ်သွယ်မလွဲပါသေးနဲ့တော့တို့တွေတန်တာအေးတန်တရားစဉ်ခန္ဓာစဉ်ရက်ချင်ရင်ဖြင့်ကိုယ်တန်တံပြိဿတမှုပပြတ်မှာဖြစ်မယ်ဒါကြောင့်ယောဂီရဲ့တန်တာမှာလည်နေတဲ့ရှစ်တွေကိုယောဂီကိုယ်တိုင်ဉာဏ်နဲ့ပဲဖြတ်ကြပါတော့ယောဂီကိုအမတန်ချညိုနှောနှောလူရှင်ကြီးတွေနဲ့တကွဝေယဝဇ္ဇညီကုံမုံလုံးမတွေကအေးသာသနာမှုဆောင်ရွက်ပေးနေကြတဲ့အမှုဆောင်ကြီးတွေကအားလုံးကလက်ဝတ်တချီချင်းနဲ့ဝေယဝဇ္ဇကျူတွေတည်ဖို့နေကြတာယောဂီတွေရဲ့တန်တာမှာကိန်းတဲ့သီလဆိုတဲ့ဓမ္မသမารိဆိုတဲ့ဓမ္မပညာဆိုတဲ့ဓမ္မတွေအဲ့ဒီတရားဓမ္မတွေကိုချီးညိုလို့လူကြတန်ကြဝိယဥစ္စာဆောင်ရွက်ကြတာဖြစ်လို့သူများလက်ဥချီရင်လက်ဥချီခံနိုင်တဲ့တရားကိုယ်တန်တန်ဂိမ်းမှုလို့ရတယ်။ဒါကြောင့်လို့တို့တော်ကောင်းတို့ကသတိပဋ္ဌာန်တရားဆိုတဲ့ပုံတိုင်းသိတဲ့သတိလေးလက်ခံထားပြီးတော့အကယ်၍လို့စိတ်ကိုမရှုတတ်သေးကြရင်တော့စိတ်မရှုတတ်သေးတဲ့ယောဂီကဇုံလေးနဲ့ကိုရင်ကိုမှန်သည့်ခံရင်ခတ်တယ်လို့သည့်မရင်မာတယ်လို့သည့်ပါဇဟာရင်ဟာတယ်လို့သည့်ဝါရင်ဝါတယ်လို့သည့်မျိုးရင်မျိုးတယ်လို့သည့်ရှာလေးကတိုးရင်တိုးတယ်လို့သည့်မျိုးချရင်မျိုးချတယ်လို့သည့်အဲ့ဒီလိုပြည့်ညတ်နံပဲတန်းပြီးတော့အမူယာလေးတွေပြောင်းတိုင်းပြောင်းတိုင်းရုပ်အမူယာစိတ်အမူယာတွေပြောင်းတယ်လို့ကိုကကြိုပြီးတော့ရှင်းအောင်လုပ်ပြီးအနေတို့အနေဆုံးအဖြစ်တော့အမူယာသေးဖွဲလေးတွေပြောင်းတာကအစအေးမြန်မာလိုပညာနာမည်တန်းပြီးမှတ်သွားရှုသွားတတိကတ်သွားပါလို့ဆရာလေးလေးစသာတိုက်တွန်းပါတယ်အားလုံးသောလူရှင်ကြီးများနဲ့တကွာသူတော်ကောင်းများကိုစိတ်နှပြချမ်းမှချမ်းသာပြီးဒီဘဝဒီခန္ဓာမချုပ်မီတရားဥပ္ပယမြတ်ဒီရကြ၍သာသနာအကျိုးဆရတဲ့ဘုသေးဘုနိုင်သောအရိယာသူတော်ကောင်းတွေဖြစ်ကြကရဟတမရတပုဂ္ဂိုလ်လင်းလင်းမြန်မြန်ရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ကြပါစေလို့လေးလေးစားစားဆုတောင်းမေတ္တာပို့သပါရစေ။